BPTV Pharrell Williams က record producer, rapper, fashion designer, entrepreneur အစရှိတဲ့ခေါင်းစဉ်ပေါင်းများစွာကိုပိုင်ဆိုင်ထားတဲ့ creative genius တစ်ယောက်ဖြစ်ပါတယ်။အများနဲ့မတူတဲ့အမြဲကွဲထွက်နေတဲ့သချင်းဖန်တီးမှုတွေကစလို့သူ့ရဲ့ fashion တွေအတွေးခေါ်တဲ့ lifestyle ပုံစံတွေကလက်ရှိ industry ထဲမှာ run နေတဲ့ creative တွေ artist တွေပေါ့အများကြီးလွှမ်းမိုးနိုင်စွမ်းရှိတဲ့ culture icon တူလည်းဖြစ်ပါတယ်။ Pharrell ကိုကျွန်တော်စပြီးတော့ idolize လုပ်ခဲ့တဲ့9တန်း10တန်းအချိန်ကစပြီးတော့သူ့ရဲ့ album တွေသူထုတ်တဲ့ BBC Ice Cream လို့ brand တွေအခြား artist တွေနဲ့ collaborations တွေစာအုပ်တွေအရုပ်တွေစသဖြင့်ကျွန်တော်နိုင်လောက်လိုက်ပြီးတော့စုပြခဲ့ပါတယ်။အဲ့ဒီထဲမှာဒီနေ့ကျွန်တော် unboxing လုပ်မယ့်အရာကတော့ Pharrell လက်မှတ်ထိုးထားတဲ့စာအုပ်ဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လတော့ Paris Fashion Week ကျင်းပနေတဲ့ကာလမှာပဲ Jupiter Auction House ကနေပြီးတော့ Just Friends စီလံပွဲကိုကျင်းပခဲ့ပါတယ်။အဲ့ပွဲကို Colette ရဲ့ founder Sarah Anneman ကနေပြီးတော့ curate လုပ်ခဲ့တာဖြစ်ပြီး Just Friends ဆိုတဲ့နာမည်အတိုင်းပဲ Pharrell ရဲ့ border artist တွေအများကြီးပါဝင်အားဖြည့်ခဲ့ကြပါတယ်။လေလံတင်တဲ့ပစ္စည်းကတော့ဒေါ်လာပေါင်းချီသိန်းချီရေးပဲဆိုတော့တည်ကြရောလည်းဘာမှမတတ်နိုင်ခဲ့ပါဘူး။တတ်နိုင်တဲ့အထက်မှာမျက်စိကျမိတာတခုကတော့အဲ့ပွဲလုပ်တဲ့နေရာမှာရောင်းတဲ့ Pharrell လက်မှတ်ထိုးထားတဲ့ Pharrellism ဆိုတဲ့စာအုပ်ဖြစ်ပါတယ်။ဒီစာအုပ်ကိုကျွန်တော်အရန်လိုချင်နေမှန်းသိလို့ပွဲနေရာထိတခုတခါတော့ဝယ်ပြီးတဲ့မစောသူစာအုပ်လည်းကျေးဇူးအများကြီးတင်ပါတယ်။ဆိုတော့ဒီမှာဘာတွေပါလဲကျွန်တော်တို့ကြည့်လိုက်အောင်။ဒီစာအုပ်ကိုဝယ်တဲ့အချိန်မှာသူတို့က Jupiter shopping bag နဲ့ထည့်ပေးပြီးတော့အဲ့ထဲမှာတော့ Just Friends logo sticker ရှိလေးနှစ်ခုလက်ဆောင်ထည့်ပေးထားပါတယ်။အဲ့ဒီပြင် Tyler the Creator ရဲ့ golf brand ကရေမွေး sample လေးတစ်ခုပလင်းလေးအသေးလေးတစ်ခုပါလာပါတယ်။ဆိုတော့ကျွန်တော်ဆွကြည့်လိုက်ပါအောင်မယ်။ကျွန်တော်ကရေမွေးဆိုရင်အဲ့လိုတတိနန်တို့နောက်လို့ရေများတဲ့ဘက်ဒီ aquatic notes တွေဘက်ကိုသွားတာကြိုက်တဲ့ကောင်ဆိုတော့ဒါကကျွန်တော်အကြိုက်အနှံ့ကြီးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လက်ဆောင်ပါလာဆိုတော့လည်းဘာဖြစ်ကောင်းပါတယ်ဒီတော့အဓိကစာအုပ်စီကျွန်တော်ပြန်သွားအောင်ဒီ Pharrellism စာအုပ်ကတကယ်တော့စာအုပ်ရဲ့တတိလေးပေါ့နော်သူအဲ့လိုခုတ်ဆေးထည့်ထားတဲ့၄လက်မ၅လက်မပတ်လည်လောက်ပဲရှိတဲ့စာအုပ်လေးအခုကျွန်တော်တို့မြင်နေရတာဒီစာအုပ်ကိုထည့်ထားတဲ့ packaging box ဖြစ်ပါတယ်ဆိုတော့ဒီ box ကိုကျွန်တော်ဖွင့်လိုက်ပါမယ်box ရဲ့ညာဘက်မှာတော့ဒီ Pharrellism စာအုပ်ကိုတေချာလေးထည့်ပေးထားတာတွေ့ရပြီးတော့ဘယ်ဘက်ချမ်းမှာတော့ဒီစာအုပ်ထဲမှာပါတဲ့ Pharrell ရဲ့ quotes တစ်ခုကို limited edition print အနေနဲ့ထည့်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ Pharrellism စာအုပ်ဖြစ်ပါတယ်စာအုပ်ရဲ့ညာဘက်အောက်တောင်မှာ Pharrell ကသူ့ရဲ့ initial PW ဆိုတာကိုသူကလက်မှတ်ထိုးပေးထားတာဖြစ်ပါတယ်ဒီစာအုပ်ကို Larry Walsh ကနေပြီးတော့ edit လုပ်ထားတာဖြစ်ပြီးတော့သူ့ရဲ့ ism series စာအုပ်တွေကတအုပ်ဖြစ်ပါတယ်ဒီ ism series မှာဆိုရင်ဒါ Virgil Abloh ရဲ့ Ablohism ဆို Basquiat ရဲ့ Basquiatism ဆိုစသဖြင့်ဒါ visual artist တွေ creative တွေ designer တွေရဲ့သူတို့ရဲ့ interview တွေ lecture တွေမှာပါတဲ့စကားလေးတွေကိုခုတ်စီအနေနဲ့ပြန်ပြီးတော့ဒီစာအုပ်ထဲမှာထည့်ပေးထားတာဖြစ်ပါတယ်ဒီဘက်မှာတော့ Pharrell ရဲ့ quote တစ်ခုကို limited edition print အနေနဲ့သူတို့ထည့်ပေးထားပါတယ်Pharrell ကစုစုပေါင်းစာအုပ်300ကိုလက်မှတ်ထိုးထားတဲ့အထက်မှာဒီစာအုပ်ကတော့183မြောက်ဖြစ်ပါတယ်။ချိုးရတော့မင်းကစာရွက်လေးတွေစာအုပ်လေးတော့ပဲဘာမှမဟုတ်တာလို့ပြောရင်ပြောပါလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့တော့ကိုတန်မိုးထား idolize ဆိုရတဲ့လူတစ်ယောက်ရဲ့လက်မှတ်ပါတဲ့စာအုပ်ဖြစ်တဲ့အတွက်ကြောင့်မလို့တန်မိုးကြည့်ပါရစေ။ဆုံးကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျာ။